Jamana mà đọc hệ là ba gì? Jamana này là cha là mua mà gì? Và Jamana té ngó xe này cô này là ba gì? Cái lâu sau đấy, sau bao lâu sau đấy, té bị lên sai đấy. Chứ nó là tại có chỉ ở sự cha là mua chỉ rồi. Này cho nó quên rồi sự khó cho nó năm à. Chứ nó mới đó gì mà ở lâu cho nó ấp phê bờ nhị bờ thì mà. Ở đó xíu, ngó nhà xíu, cho nó mà tao đã mới ở nơi nhà xíu. À giờ cho nó nếu xin để đây lâu sau này là lệ lệ á cho đồ đồ trên nét đây đây đi tờ gì trên nét đây nhiều nè thì khó chi ở su chăn là một chi vừa để tay kẹp vào để khập ra cho đồ mới tới vừa đồ ngõ nhà xí vào để khập ra cho đồ lúc cái sao bạn này đồ có đồ uy để để khập ra giờ thì bộ tin nào để xài đây thì mình đồ à trên nét đây đây để tờ gì miếng khay trên nét đây nhiều nè tại khoa chi à ở số ít tài à chi à mà anh thấy vào đấy chứ, tại mình nào mà khi mà ít khoa vào đấy chứ, tại mình ở đây anh sẽ nói cô này vào chứ, tại mình luôn mình đa số mà mình đa số chơi游戏, mà nó mà抢游戏，tại mình luôn nhà đi bộ đi này xây ra rồi,比方么说，我比较就去去游了高头赛的玻璃，啊那些别的家都高呢去游呢，你敢比不赛一下？248မိုင်ရှိလျားရဲ့မြေကော်တောင်ဝီဘီလမ်းမကြီးဘေးမှာအင်ဂျီ420ရှိတဲ့ချောင်းလမှုနဲ့အင်ဂျီ150ကျော်ရှိတဲ့အေးတာယာဆိုတဲ့ရွာနှစ်ရွာရှိပါတယ်။အဲ့ဒီရွာနှစ်ရွာစလုံးဟာတနင်္သာရီတိုင်းဒေသကြီးတနင်္သာရီမြို့နယ်တဲကတိန်ခွန်ကျေးရွာအုပ်စုမှာပါဝင်တဲ့ရွာတွေဖြစ်ပါတယ်။ကျေးရွာနေမိသားစုတွေဟာဥယျာဉ်ခြံလုပ်ငန်းနဲ့ဂျာဒီဘော်တီးနံတွေစိုက်ပျိုးပြီးအသက်မွေးဝမ်းကြောင်းကြသူတွေပါ။2018 February လမှာမြေလွတ်မြေလက်နဲ့မြေရိုင်းများစီမံခန့်ခွဲရေးဘူကော်မတီစီကနေစီယုံစိုက်ပျိုးထုတ်လွှတ်ခွင့်ခွင့်ပြုချက်ရရှိခဲ့တဲ့ကျော်မော်19ဆိုတဲ့ကုမ္ပဏီတစ်ခုအဲ့ဒီဒေသကိုရောက်ရှိလာခဲ့ပါတယ်ကျော်မော်19ကုမ္ပဏီရဲ့စီယုံစိုက်ပျိုးခွင့်ရရှိခဲ့တဲ့မြေအေကာပေါင်း3895ဧကရဲမှာကြေးရွာနှစ်ရွာရဲ့စိုက်ပျိုးမြေတွေပါပါဝင်နေတာကြောင့်ပြည်ပခါတွေပေါ်ပေါက်လာခဲ့ရပြီးဒေသခံတွေအနေနဲ့နေနာဆုံးရှုံးမှုတွေရင်ဆိုင်ကြုံတွေ့နေရပြီလို့ဆိုပါရယ်2018ဆိုတမီးတို့စာထိုးလိုက်တာပျောက်သွားလေအာပျောက်သွားကောက်စားလို့ရနေရယ်နော်ခယူပဲပါသွားအဲ့ထိုးတဲ့အချိန်ကလည်းဘလို့ထိုးထောက်သွားဆိုထိုးနေရသူတို့တွေကထိုးပြီးဆိုလို့ရှိရင်အခဲတွေလဲအကုန်လုံးရိုက်ချေပလိုက်တာတခါတည်းရိုက်ချေပလိုက်ပြီးတော့သူတို့အဲ့လိုတမီးတို့ကလည်းတော့အပြောင်မချထားဘူးဆိုတော့ဝါးတွေရှိနေလေဝါးချိုတွေရှိနေအာခုတ်တော့ဘူးတော့အာဝါးချိုကြထားရတခါတည်းထိုးထက်ပလိုက်တာပြီးတော့ရိုက်ပုံပြီးတော့အာတကအကုန်လုံးခရိုင်ရိုက်တာရိုက်ပုံဘူးတော့သူကဓာတ်စီလောက်ပဲမီဆိုဒီဇယ်လောက်ပဲမီဆိုအဲ့လိုလောက်တာခုမိသားစုကကျွန်မမဆယ်ရာရှိပါတယ်အဲ့ဒါဆယ်ရာကိုကျွန်မကြောက်တော့ရှိတယ်ကျွန်မမခုတက်တဲ့နေဆိုကိုတက်ကြောက်တော့ပါနှုတ်လိုက်ရတဲ့ဆရာအနောက်ဆုံးပိုင်းမှာသူတို့ကအသေးလူပြီးတော့တေးတော့အမိဖြေလာတဲ့တုံးကထားပေးပြီးရေနေကလာပဲကြည့်ရမယ်ကျွန်မမျိုးကိုသူတို့ရှေးအေကလာကယူလိုက်တယ်ကျွန်တော်မိသားစုကတော့တော်တော်ပဲခက်ခက်ကြော်ခုတက်တဲ့နေလောက်တဲ့ရေကြည့်တော့နဲ့အခုသူလည်းယူလိုက်တော့နဲ့အခုလောက်ဟောစပေါ်လည်းပဲမျိုးလည်းချေမရှိဘူးရေဟောလည်းထက်တက်ကြီးအဲ့တော့အခုဆိုကျွန်တော်တို့လည်းဆန်ဟောလည်းလုံးစောင်းနေရေတော့ဆန်ဝယ်ပြီးတော့စောင်းနေရဟုဒီမီရှိရင်ကျလို့လောက်ကိုက်စားတော့နေရမရှိဘူးချနေရမှာကြွန့်ခံရမှာအချင်းနေမဖြစ်ဘူးခါကုမ္ပဏီနေနဲ့ဒီဒေသမှာစီယုံစိုက်ပျိုးထုတ်လွှင့်ခွင့်ရရှိဖို့တက်ဆိုင်ရာအစဉ်အဆက်လျှောက်ထားခဲ့ရပြီးခွင့်ပြုချက်ရရှိချိန်မှာတော့ဒေသခံတွေရဲ့စိုက်ပျိုးမြေနဲ့ကုမ္ပဏီရဲ့စီယုံစိုက်ခွင့်ရမြေနယ်နိမိတ်ကိုဌာနဆိုင်ရာတာဝန်ရှိသူတွေရက်ရွာအုပ်ချုပ်ရေးမှုတွေနဲ့အတူကွင်းစင်တိုင်းထွာသတ်မှတ်ပိုင်းခြားခဲ့တယ်လို့ကျော်မော်စကူကုမ္ပဏီရဲ့မန်နေဂျာဦးခိုင်စော်လက်ကဆိုပါတယ်28ရက်2018မှာကျွန်တော်ခွင့်ပြုမြေရရှိတယ်နောက်ပြီးတော့ကျွန်တော်တို့4ရက်2လမှာဒီဟိုရကြီးရဲရကဥက္ခရာတွေနဲ့နောက်ပြီးတော့ထွေအုပ်ရဲထွေအုပ်ရဲနောက်ပြီးတော့မြေသိဦးစီးတွေနဲ့အတူကျွန်တော်တို့တောင်သူနဲ့အကုမ္ပဏီကိုမြေကြမြေနာတတ်မှတ်ပေးဖို့ကွင်းစင်းတိုင်းတာလေကွင်းစင်းတိုင်းတာတော့ဟိုအစကကျွန်တော်တို့တောင်သူဧကရှိတာက969ဧကပဲရှိတယ်ရှိတဲ့အဲ့မှာဟိုမြေပြင်အမှန်တကယ်ဆင်းတိုင်းနိုင်တဲ့အချိန်မှာ996ဆိုပြီးတော့ဖြစ်သွားတယ်ဖြစ်သွားတဲ့ပုံမှာလည်းကျွန်တော်တို့ကုမ္ပဏီအနေနဲ့အဲ့28ဧကပို့တဲ့အတွက်ဘာမှကံကွယ်ရမရှိပါဘူးကျော်မော်စကူကုမ္ပဏီနဲ့
ချောင်းလူမှုရွာအေးတာယာရွာကဒေသခံတွေကြောင့်စီယုံဆိုင်ပြွေးစီမံချက်ကြောင့်မြေယာပြဿနာထိတိုက်တွဲမှုတွေကြီးထွားလာနေတယ်လို့အခြားတစ်ဖက်မှာလည်းဒေသခံတွေကြုံတွေ့ရင်ဆိုင်လာရတဲ့ပြဿနာကတော့တဘာဝပတ်ဝန်းကျင်ယိုယွင်းပျက်စီးလာမှုပါပဲ။ဆူကျူတွေကတော့ကျွန်တော်တို့ဒေသခံတွေထိုက်ရောက်တဲ့တော့တွေပဲဆောက်ရှောက်ဆိုတော့ရတီဥကျူတွေပဲဓာတ်ထမကဖပြန့်လာတာပေါ့နော်။ပူပြင်းလာချောင်းသွေးလာတာပေါ့နော်။ရတီဥကျူတွေဖပြန့်လာ။ဆော့ဝန်ရေပိုင်ပြုံးမယ်ဆိုတော့ AI လေးရဲ့ထုပြေးဆိုတော့ငွားပလာရှာတော့လည်းအခက်ခဲရှိရပေါ့နော်။အလကောပေါ့ပါရီနေထားပြုတ်မဲ့ဆွေလည်းပဲသူတို့ကပြုတ်ခဲမှဒေါက်တာဆေးဝါးလည်းတားဆိုတော့အာယူဝါသားတွေကခြားလူမှုယူဝါသားအပြင်အောင်ဖိုင်မှယူဝါလည်းတော်တော်မျက်မှတ်ရှိရဲ့ဒီယူဝါဒီ6ရည်ပဲအမိခိုးရနေနေရလူတွေတော်တော်မျက်မှတ်ရှိရဲ့သဲ6တွေသဲပိတ်ကြီးတွေအကုန်လုံးတွေးတူးပြီးတော့အကုန်ကျမလုံးငါတွေခြားသဲကိုသဲမြုပ်ပြေးလိုက်ပါတယ်ရှင်သဲမြုပ်ပြေးပြီးတော့မြည်ရတပြည့်တည်းဖြစ်သွားလေရောအဲ့ဒါမှသူတို့တဇံဘောက်လာပြီးကြောဆန်းနေရင်နေမှသူတို့အပိတ်လာဆိုင်ချပါတယ်ရှင်အဲ့ဒါတော့ကျမလုံးမစပါမလောက်စားရဘူးအဲ့ဒါတော့သူတို့ငါတည်းချာကြီးလဲပိုင်ငါလဲရှာကျမလုံးမအေးကြီးလဲပိုင်တော့ပါလေရောအဲ့ဒါတော့တရွာလောက်တည်ငါငန်းနေတာခုနှစ်ထိကျမလုံးမရှာစားရဘူးရှင်ညောမဆိုရင်တချေရဆိုရင်ချထမကြီးဆင့်ခါပန်းနေရတဲ့ခါကခုဆိုရင်စီအော့ဟာဒီအကြောက်ဟောဒီစီတွေဝတ်တွေတော့တော့ဒတ်လူစီတွေတော့တော့ကျလူကချထမခါတော့မရဟင်းတော့ရရရရှောင်းဝဲသားနေရခြေနေဖြစ်နေခါကငေါ်တယ်လည်းတော့ငူရဲ့ရှော်ခဲ့ပါသလိုလိုစီဝါလောက်လို့အေးရဲ့အစိုက်ဆိုကျွန်တော်တို့ကကုမ္ပဏီကလည်းအခုမှစပြီးတော့စိုက်ပျိုးရေးစလုပ်တဲ့ကုမ္ပဏီဆိုတော့ဒီ EIA SI ဆိုတာအရင်ဆုံးစလုပ်ရမယ်မှန်တယ်မသိခဲ့ဘူးအပုံမှန်လည်းလည်းရိုးသားသွားဝန်ခံတာအဲအဲ့ဒီအတွက်ကြောင့်ကျွန်တော်တို့ဒီစိုက်ပျိုးပစ္စည်းမှလာလဲကျွန်တော်တို့ EIA SI လုပ်ရမယ်လဲထင်လို့ပါမြန်မာနိုင်ငံတောင်ပိုင်းမှာတည်ရှိတဲ့တနင်္သာရီကမ်းမြောင်ဒေသဟာအေရိယာစတူရမ်မိုင် 16,936 ကျယ်ဝန်းတဲ့ဒေသတစ်ခုပါ။အချိန်တုန်းကတော့တက်တန်းရင်တက်တော်ကြီးတွေဖုံးလွှမ်းနေပြီးဇီဝမျိုးစုံမျိုးကွဲတွေကျွယ်ဝတဲ့အဖိုးတန်နေမြေတစ်ခုအဖြစ်ထင်ရှားခဲ့ပါဗျ။အဲ့ဒီဒေသမှာပဲတဝဲမွန်ကရင်စလုံစတဲ့ဌာနေတိုင်းရင်းသားတွေဟာဘိုးဘွားအဆက်ဆက်မှီတင်းနေထိုင်ခဲ့ကြတာဖြစ်ပါတယ်။စီအစိုးရလက်ထက်1999ခုနှစ်ကစလို့တနင်္သာရီတိုင်းဒေသဟာမြန်မာနိုင်ငံရဲ့ COG ဖြစ်ရမည်ဆိုတဲ့ကြွေးကြော်သံနဲ့ကုမ္ပဏီပေါင်း44ခုကိုစီအောင်စိုက်ပျိုးဖို့အတွက်မြေဧကပေါင်း 1.9 တန်းကျော်လုပ်ပိုင်ခွင့်ချပေးခဲ့ပါဗျ။အဲ့ဒီလိုလုပ်ပိုင်ခွင့်ရရှိခဲ့တဲ့ကုမ္ပဏီတွေဟာမြေဧကပေါင်း 1.9 တန်းထဲက25ရာခိုင်နှုန်းလောက်ကိုသာစီအောင်စိုက်ပျိုးပြခဲ့ကြပြီးတဘာဝတစ်တောတွေကိုခုန်လှဲထုတ်ယူတဲ့ရေတို့အကျိုးစီးပွားကိုသာဦးစားပေးခဲ့ကြတာကြောင့်ဒေသခံဌာနေတိုင်းရင်းသားတွေရဲ့မြေယာဆုံးရှုံးမှုတွေသာမကတဘာဝပတ်ဝန်းကျင်ယိုယွင်းပြက်ပြားမှုတွေပါဆိုးဆိုးဝါးဝါဖြစ်ပေါ်ခဲ့တယ်လို့စိန်လန်းအမိမြေဖွံ့ဖြိုးတိုးတက်ရေးအသင်းတောင်ပိုင်းလူငယ်အဖွဲ့မြန်မာနိုင်ငံရှေ့နေများကွန်ရက်အနာဂတ်အလင်းကော်မတီအစိမ်းရောင်ကွန်ရက်ပနဲတာကပေါ်စတဲ့အဖွဲ့ပေါင်း6ဖွဲ့က2018ခုနှစ်မတ်လမှာစုပေါင်းထုတ်ပြန်ခဲ့တဲ့စီအောင်နောက်ကွယ်ဆိုတဲ့အစီရင်ခံစာမှာဖော်ပြခဲ့ပါဗျ။အဲ့ဒီအစီရင်ခံစာထဲမှာသမရဦးသိန်းစိန်လက်ထက်ကခွင့်ပြုခဲ့တဲ့နိုင်ငံသားရင်းနှီးမြှုပ်နှံမှုတရားရာခိုင်နှုန်းရှိတဲ့ကိုရီးယားနိုင်ငံသားပိုင် MAC လို့ခေါ်တဲ့မြန်မာအော်တိုကော်ပိုရေးရှင်းကုမ္ပဏီရဲ့ကျင့်ဝတ်နဲ့မညီတဲ့စီးပွားရေးလှုပ်ဆောင်မှုတွေကိုလည်းဖော်ပြခဲ့ပါဗျ။ MAC ကုမ္ပဏီဟာစီအောင်စိုက်ပျိုးရေးအတွက်2012ခုနှစ်ထဲကမြေဧက33,000ကျော်လုပ်ပိုင်ခွင့်ရရှိခဲ့ပေမဲ့မြေဧက6000မှာသာစီယုံစိုက်ပျိုးပြခဲ့ပြီးခွင့်ပြုချက်ရထားတဲ့ကျမ်းမြေဧက3000ကျော်ပေါ်မှာတဘာဝတစ်တောတွေကိုတန်3000လောက်ခုန်လဲထုတ်ယူသွားခဲ့တယ်လို့အဲ့ဒီအစီရင်ခံစာထဲမှာဖော်ပြထားခဲ့ပါဗျ။အဲကျွန်တော်တို့ယူမှာတော့ကုမ္ပဏီစဝင်ကတည်းကကျွန်တော်တို့ယူသူယူသားဘာမှတိုင်ပင်ပြောစရာမရှိပါဘူး။ဒါပေမဲ့သူတို့ကဥဆုပ်ရတဲ့သူတို့မှန်တမ်းမှာစခန်းလိုက်ချတယ်စကိုင်းလိုက်ချပေးတာသူတို့ဘာမလုပ်သေးဘူးနဲ့ထောင်13နဲ့ထောင်16မှာတော့သူတို့အကြီးကြပဲအမျိုးကြီးပဲခုတ်ပစ်လိုက်တယ်ဒီယူတော့ဒီတောတောင်တွေမှာအကုန်ကျင်းလာတာအဲ့ဒီအချိန်မှာဆိုရင်သူဗီနန်နဲ့အိန္ဒိယဆိုပြီးတော့မှအဲ့မှာတင်ဖို့တွေတည်းကဒီချောင်းကြီးဝနားမှာကိုတင်ဖို့တွေကလာဆိုင်တယ်သူတို့တင်ဖို့တစ်ခေါက်တစ်ခေါက်ကိုတစ်တင်အဲ့တင်ဖို့တစ်စီးကတိုင်9000ကျော်တော့အဲ့လိုထိအောင်တင်နိုင်တဲ့တင်ဖို့ကြီးပေါ့နော်Thank you.
တနင်္သာရီတိုက်ပုံပြင်းမြို့နယ်တွေကမနိုးလုံးချောင်းပြားဟာကိုရီးယားပိုင် MAC ကုမ္ပဏီရဲ့ CEO စီမံကိန်း area ထဲမှာပါဝင်နေပေမဲ့ဂျေဝေရီလက်တတော်တွေဇီဝမျိုးစိတ်တွေကြွယ်ဝနေစေနေမြေတစ်ခုပါဒီနယ်မြေရဲ့ကျွန်းကျန်နေသေးတဲ့သဘာဝတတော်တွေကိုကာကွယ်ထိန်းသိမ်းနိုင်ဖို့သောတန်ယူဆိုတဲ့အဖွဲ့လေးတစ်ခုကဒေသခံဌာနတိုင်းရင်းသားတွေနဲ့အတူလက်တွဲကြိုးပမ်းဆောင်ရွက်နေတယ်လို့သိရပါဗျ။ဒါပေမဲ့ဒီနယ်မြေဟာမြမတပ်မတော်နဲ့အပြစ်အခက်ရက်စဲထားတဲ့ကရင်အမျိုးသားအစည်းအရုံး KNU ရဲ့ပိုင်တဲ့နယ်မြေတွေကြာရောက်နေတာမို့တက်တော့ကာကွယ်ထိန်းသိမ်းရေးကြိုးပမ်းဆောင်ရွက်နေသူတွေကြုံတွေ့နေရတဲ့အခက်အခဲတွေကလည်းများပြားနေပါဗျ။ကျွန်တော်ဒီနေရာမှာဆိုလို့ရှိရင်အုတ်ချုံမှုနှစ်ခုနေနေရတဲ့နေရာဖြစ်တယ်။ကျွန်တော်မြေတိုင်းမဲ့ဆိုလို့ရှိရင်မြေကိစ္စပြဿနာဖြစ်လာလဲဆိုလို့ရှိရင်ကျွန်တော်ဥမာပုံစံခေါ်ဆိုလို့ရှိရင်ကျွန်တော်တို့ဒီရဲ့တိုင်းရင်းသားဒီ KNU ပဲလုပ်သည်ဖြစ်စေဒီအစိုးရပဲလုပ်သည်ဖြစ်စေအစိုးရလုပ်တာလဲ KNU တိမပြရမယ် KNU လုပ်တာလဲနှစ်ဖက်စလုံးတိမပြထားရမယ်။ဘာဆိုတော့သူတို့တွေကငင်းချင်ရေးလက်မှတ်ထိုးထားတဲ့အတွက်ကြောင့်ပေါ့နော်။အဲတစ်ဖက်နဲ့တစ်ဖက်တိမပြရမယ်။ MC 33600ထဲမှာဝင်သွားတယ်။ဆိုတော့ဒါပေမဲ့ဒေသခံတွေကအဲ့ဒါကိုသူတို့အနေနဲ့ကဘာလို့ရမလဲဆိုတော့ငါတို့ဒီကိုယ့်ရဲ့တစ်တော်တစ်ခုကိုတော့ကိုပြန်ထိနေပေါ့အစုဖက်မှာတစ်တော်ကိုလောက်ရမယ်ဆိုပြီးတော့မှဒီဖက်ချမ်းအခုဒီတော်ကြီးကိုသူတို့ကခင်းနူဆိုင်နေပြီးတော့မှမဘုတ်တင်ရအောင်ဥစ္စာပေါ့ကွဲကြတာဥစ္စာပေါ့လုပ်ပဲခွင့်ရလာဧက2400ကျော်ပေါ့နော်ဧက2400ကျော်မှာသူတို့ဒီလုပ်ပဲခွင့်ရတာလေဆက်ထဲမှာပဲဒါဆိုရင်ကျွန်တော်တို့လည်းလုပ်နိုင်သေးတယ်ဆိုပြီးတော့မှအဲဒေသခံတွေကဒီရွာသားတွေကတည်းကအနာကလင်းပေါ့နော်အနာကလင်းကော်မတီတွေသူတို့ဥဆောင်တွေလုပ်တဲ့ဖွဲ့တွေကငါတို့ယူပြီးလက်ထဲတွဲလဲငါတို့ပြန်ထိမှရဘာဖြစ်လဲဆိုရင်ရေနဲ့တစ်တော်တွေကကျွန်တော်တို့တဲမရှိမဖြစ်တစ်တော်ဆိုကျွန်တော်တို့ဘွားပဲရေကလည်းကျွန်တော်တို့ရှိမှမင်းလို့ရမယ်ဤတာရရွာချောင်းလူမှုရွာနဲ့ကျောင်းပေါ်စကုတ်ကော်မတီတို့အကြားပေါ်ပေါက်ကြီးထွားလာနေတဲ့မြေယာအငင်းပွားမှုပြဿနာဟာစစ်အစိုးရလက်ထက်ကလေးကCEO စိုက်ပျိုးဖို့အတွက်မြေအေကာပေါင်း1.9 million ကျော်လုတ်ပိုင်ခွင့်ချပေးခံထားရတဲ့တနင်္သာရီတိုင်းဒေသကြီးတွေကြုံတွေ့နေရတဲ့ပွက်ပွက်စုပြဿနာတွေရဲ့အစိပ်ပိုင်းတစ်ခုလို့ဆိုလို့ရပါတယ်။တာဝန်ရယူထားတဲ့တာဝန်ရှိသူတွေရဲ့တာဝန်ယူဖြည့်ရှင်းပေးနိုင်စွမ်းချိုးရင်းအားနည်းနေသမျှအနဲ့ထွင်ရမယ့်ကိစ္စပစိန်နဲ့ပေါ်ရမယ့်အခြေအနေအထိဆက်ရောက်လာနိုင်တယ်လို့ဆိုနိုင်ပါတယ်။ရဖဲအဖွဲလေးငယ်ဌာနဆိုင်ရာလေးကအစီဝေးလောက်တဲ့လေဗျအဲ့လိုပုံမှာအဲ့ဒါပေါ့နေရင်ကလာနေထောင်တစ်ဆက်ချဝေးချုံတတ်တော်လဲလဲမို့တနေတယ်မြို့နယ်ခန့်မှမပြောတော့စီအိုရပ်ပါကော်ပိုရိတ်မြောက်ခွဲမပြူတော့ပြီဆိုကိုကငွေကြီးချက်ကိုတိုင်ခွဲပြူလိုက်ပြီလောက်ဆိုကျွန်တော်အမေခေါ်လဲမေးပါလဲမေးအပေါ်မှာလဲပဲကျွန်တော်တရားမအဖြစ်မပေးဘူးမြို့နယ်အောက်ချုပ်ရေးဘိုင်းရောပေါ့နော်မြို့နယ် ED ဘက်တော့မြစီရေးအတော့ဘောအလကအဖွဲဆုံးလော်တော့ကိုစလဲလေအပါဝဲတရားမကျွန်တော်မခေါ်မဖြစ်ပြနိုင်ဘူးအခုဖြစ်နေတဲ့ကိစ္စကတော့ကျွန်တော်အမြင်ပြောရရင်တော့ပိုင်းတိုင်နေတဲ့လူတွေရှိလို့ပဲကျွန်တော်ယူဆတယ်တကယ်အမှန်တကယ်တိမင်စားမင်စိုက်နေတဲ့စိုက်ပြိုးနေတဲ့လူတွေကတော့ကျွန်တော်ကုမ္ပဏီနဲ့အဆင်ပြေတယ်ဒီကျွန်မလုံးမစိုက်ဆုစားဖို့လည်းမြေမရှိဘူးရှင်ဟင်းဝဲတဲတီလည်းရှောက်ပါပါတယ်ငေါ့တာလည်းမစရာဖြစ်လာတော့ကျမတို့ငမ်းမခပွားပြီးတော့တာသူတွေအများကြီးဒုက္ခဆိတ်ရဲစွာနဲ့ကျမတို့တိတ်ရွာလောက်ခံစားနေရအစွားဖေးပါဝင်ရှင်ကျွန်တော်မြေကျွန်တော်လောက်ထက်မပွားနေရဆက်သေးပြီးတော့လောက်တော့အတူတူပဲအဲ့ဒါဆိုကျွန်တော်တဆောင်ကပဲအခုရကျွန်တော်ကျွတ်မွေးရနှွားမွေးရလက်လောက်ဝဥရဆိုင်မဖြစ်နေရလေအဲ့တော့ကျွန်တော်မြေကိုပဲလွတ်ချေကျွတ်ဆန့်တော်တော့ကျွတ်မြေပဲကျွတ်လွတ်ချင်းဘော်အထဲလူကြီးတွေလည်းခိုက်လို့အောင်လောက်တော့အထားထောင်းကပြောရအောင်ကျွတ်မြေကျွတ်ဝဲလို့ချင်းရို GDP တွေကျွတ်ဘောမလို့ဖြစ်နိုင်မယ်ဆိုလို့ရှိရင်ခုနေပြည်တော်မှာထိုင်နေတဲ့အကြီးအကဲတွေမှတ်သမျှအကုန်လုံးဒီမြေဒီကိုခုတနေ့တိုက်တိုက်ဒေတာကြီးတနေ့တိုက်မြို့နယ်မြိတ်ခရိုင်တခေါ်ကြည့်ရအောင်စုအေးသားရရနဲ့ချောင်းလုံးကြီးရမှာဖြစ်နေတဲ့ဖြစ်စီကိုတကယ်ဟုတ်တယ်မဟုတ်ဘူးဆိုတာတကယ်သမီးတို့နေရလောက်ချက်ပြောဆိုရလို့ဖြစ်မယ်ထေခဲ့မယ်ဆိုလို့ရှိရင်ကိုယ်တိုင်တိကျလာရောက်ပြီးတော့ကွေးဆင်းပြီးတော့လေ့လာနိုင်ပါတယ်ရှင်လွဲမားတဲ့မူဝါဒညံပြင်းတဲ့စီမံခန့်ခွဲမှုအာဂတိလိုက်စားမှုကျင့်ဝတ်နဲ့မညီတဲ့စီးပွားရေးလှုပ်ဆောင်မှုတွေကြောင့်တနင်္သာရီဒေသဟာဖုတ်ဖုတ်ညံ့ညံ့ကြေခဲ့ရပါပြီ။တဘာဝပတ်ဝန်းကျင်နဲ့လူမှုဝန်းကျင်ဆိုင်ရာတက်ရောက်မှုစမ်းစစ်ချက်တွေကိုဘေးချိန်ပြီးအထင်းအကွမဲ့လှုပ်ဆောင်ခဲ့မှုတွေကြောင့်လည်းတဘာဝပတ်ဝန်းကျင်ယူရင်းပြက်ပြားတဲ့ဆိုးကျိုးတွေကိုဒေသခံတွေထိခိုက်ခံစားနေရပါပြီ။ဒီဒေသကိုပြန်လည်ကာဝယ်ထိန်းသိမ်းနိုင်ဖို့အလုံးဝိုင်းဝန်းကူညီကြိုးပမ်းနိုင်ပေမဲ့ဒီဒေသကြီးထိမ့်သိမ့်ကာကွယ်ရေးမှာ
အဓိကအကြဆုံးသူတွေကတော့ဌာနေတိုင်းရင်းသားတွေပဲဖြစ်တယ်ဆိုတာငြင်းချက်ထုတ်နိုင်မှာမဟုတ်ပါဘူးဒါပေမဲ့ဒီဌာနေတိုင်းရင်းသားတွေရဲ့အခန်းကဏ္ဍတွေပျောက်ဆုံးနေစေဖြစ်ပြီးအခွင့်အရေးတွေအတိမတ်ပြုခံရမှုတွေအလုံးလစ်လူရှုခံထားနေရစေလို့တနင်္သာရီဒေသရဲ့လက်ကျန်တက်တော်တွေထိမ့်သိမ့်ကာကွယ်ရေးကြိုးပမ်းဆောင်ရွက်နေတဲ့စောက်တမ်းဥအဖွဲ့ကပြောကြားလိုက်ပါတယ်ဌာနတိုင်းရဲ့သားခွေရင်းနဲ့ပတ်သက်ပြီးတော့ဒီနိုင်ငံ144နိုင်ငံအသတ်မှတ်ထားတဲ့ဒီ FPIC ဆိုလို့ရှိရပေါ့နော်ဒီဟာတွေကရှိခဲ့တယ်ရှိခဲ့တဲ့ဆိုပေမဲ့လည်းဒီဟာတွေကိုအလေးမထားဘူးပေါ့နော်လေးမထားဘူးအဆိုရအနေနဲ့လည်းဒီဟာကိုဖွဲ့ပြထားတာမရှိဘူးပေါ့နော်ဒီရေချဲရေးလက်မှတ်ထိုးပြီးနောက်ပိုင်းမှာဒီဟာတွေကတွတ်တွတ်ကြဲဒီလူထုတွေတီးလာတယ်ပေါ့နော်ဒါမဲ့အဆိုရစီကနေပြီးတော့လာပြီးတော့အဲ့ဒါကိုချပြတဲ့ဟာမရှိဘူးပေါ့တော့မတွေ့ရဘူးနောက်ပိုင်းကျတော့ဝင်လာတဲ့ပြီးတော့လူထုတွေလောက်ကိုက်စားပေါက်တဲ့နေရာတွေသိမ်းယူသွားတဲ့ဟာတွေအများကြီးရှိတယ်ပြည်သူတို့ပြောတဲ့အခါမှာသူသဖြင့်ဌာနေတိုင်းရင်းသားတွေအတွက်ကိုကျွန်တော်မြင်တာကတော့လိလိရှိခံထားရတယ်လို့ကျွန်တော်မြင်တယ်ဆိုတော့ဥပမာဖြင့်ဇူကမျိုးစုံမျိုးကွဲဥပဒေနဲ့ပတ်သက်ပြီးတော့ထွက်တဲ့အချိန်မှာ ICCA လို့ခေါ်တယ်ကျွန်တော် Indigenous Community Concept for Concept Area အဲ့ဒီဌာနေတိုင်းရင်းသားများပြန်လည်ထည့်တဲ့သဘောနဲ့မြင်ဆိုတော့အဲ့ဌာနေတိုင်းသားဆိုတဲ့စကားလုံးတစ်ခုကိုခုချိန်ထိကျွန်တော်ပြည်တော်စုအဆင့်အထိသိမှမပြုသေးဘူး